Alumni Minglaba, Mommy Ma Facebook Bene, YouTube channel Rugani be up Janet's Alive Barry. A good name Balon Yadi Mamma, you think of Gazazama House, Sionero Bian Laraga, two chars on the Ajama to Coop Yabare, Sionero and Inet, Nago Gregama, Social Media Tama, Ramon Shiz on Balon the Mad to Coop Tata, a column of the Hang of Janari, Chamar, Tonsa, and Dai. The end is Samu Agone, Pretty Mia. เซียนเรโรก็တော့ทรีนดูตาจูขึ้นနေเกပါတယ်ရေတရဘက်တိုင်းလူလုံးမှာလဲเซียนเรโรရဲ့ทรีนนิ่งကလည်းထိဆုံးကနေပြီးတော့ထပ်ပေါ်လာခဲ့တယ်လို့เซียนเรโรကိုဥတီနေတဲ့ทรีนนิ่งကိုလည်းအများကြီးထုတ်လုပ်နေကြတာပါပြီးခဲ့တဲ့ပရီးမီးယားလိပွဲစဉ်မှာမန်ယူအသင်းကတိုင်မက်အက်စတွန်ဗီလာအသင်းကိုတကူကုန်းမရှိတဲ့ရှုံးနိမ့်ခဲ့ရပြီးတော့အဖို့တန်ရမဲ့ဆုံးရှုံးသွားခဲ့ရပါတယ် ပွဲချိန်ပြီးကန်ဒီမှာရရှိရဲ့ပန်နတီကိုဆီယော်နယ်ဒိုကိုကြော်ပြီးတော့ကွင်းနယ်လူဖာနန်တက်ကကန်သွင်းရမှာအာအသင်းပေါ်ရကောင်းအောင်ပဲလွှဲချိုသွားခဲ့တာဖြစ်ပါတယ်အက်စတွန်ဗီလာကိုသမားမာတီနက်စ်အနေနဲ့ဖာနန်တက်ပန်နတီကန်သွင်းမှုပြင်ဆင်နေနေရာမှာဆီယော်နယ်ဒိုမကန်ဘူးလားဆိုပြီးတော့စိတ်သက်စစ်ဆေးတစ်ခုပြုလုပ်ခဲ့တာကိုလည်းပွဲချိန်အတွင်းမှာမြင်တွေ့ခဲ့ရပါတယ် ပွဲပြီးမှာတော့အက်စတွန်ဗီလာကိုသမားမာတီနက်စ်ကိုမီဒီယာတွေကဆီယော်နယ်ဒိုနဲ့ပတ်သက်တဲ့အမိကုန်းတစ်ခုမေးမြန်းခဲ့ပါတယ်။ဂျန်နယ်လီကမင်းခရစ်စတီယာနိုကိုဥတီပြီးတော့စိတ်သက်စစ်စစ်ရင်လုပ်ခဲ့တာကိုတွေ့ရပြီးဒါကငေါငေါအလုပ်ဖြစ်တဲ့ပုံပဲမင်းနဲ့ခရစ်စတီယာနိုတို့ကြားမှာဘာကွာချမှုမှရှိနေရလို့မထင်ပါဘူး။ကျွန်တော်တို့နှစ်ယောက်စလုံးကတော့ပုံစံတူတယ်လို့ထင်ပါတယ်။ဘာလ
bari subiyo pialen phi cha ke bari martinez ye pyo saka ya mimi ga gudama phit da chao area ra ma go phan mu sao ni ya phit be me sione ro ga ro atin pho ri ga phan ti pe me ball on go tataung tatta ne kaung sa paw twin yu bu twa chao ni ye ka sa dama phit de lo twai pyo pyo lai da be phit bari ဒီ ຈ້ອງ ຍາດີບໍມາတော့ເຊນໂຣບັກກະຕະຊົງດຽວຕົກປ່ຽນປ້ຽວສູ່ລະແກຈິນເນາະບໍ່ຊິໄດ້ບໍ່ເຊນໂຣອະນີເນແມນຢູ່ອະເຕງກໍຕະຈໍປ່ຽນລະແຂງງານນີ້ສາດິນເນາະເວບັມຫມູ່ຍາສອນນີ້ຈົ່ງດຶກນີ້ກະຍາດລະຕັນຕະຍາຍັງລົງບໍ່ຍາສອນນີ້ສောက်ຈີຍາວແລະແຂງງານຍາເຊຜິດໄປອະທຸທະພິອະຕັດ 36ရွယ်ကစားသမားတအုပ်အတွက်မဆိုးဘူးဆိုတာတက်ကိုပုံနဲ့ပမာဏဖြစ်ပေမဲ့ဆီယနာရိုကိုဥတီနေရဲ့ဝေဖန်မှုတွေမိဂိုနေကတော့ထပ်ပေါ်နေစေဖြစ်ပါတယ်အခုလဲအက်စတန်ဗီလာကိုသမားမာတီနက်စ်ကတော့ဆီယနာရိုကိုတွေ့ဝိုက်ပြီးတော့ပြောဆိုလိုက်ပြန်ပါပြီဆီယနာရိုရဲ့တုတ်ပြန်မှုကတော့ဘယ်လိုရှိမလဲဆိုတာတော့အားလုံးကစိတ်ဝင်စားနေစောင့်ကြည့်နေကြတာဖြစ်ပါတယ် ဟုတ်ကဲ့ပါအခုလိုမျိုးမာတီနက်စ်ရဲ့ပြောဆိုမှုပေါ်မှာပရိသတ်ကြီးအများအားဘယ်လိုမျိုးရှိပါသလဲကွန်မန့်ထဲမှာရေးသားပေးကြကြပါအောင်နော်အခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အားကစားသတင်းတွေကိုအမြဲတမ်းတင်ဆက်ပေးနေတဲ့ကျမတို့ရဲ့ပေါ်မြတ်မှာ Facebook ပေးနဲ့ YouTube Channel လေးကို Like and Subscribe လုပ်ထားပြီးတော့အမြဲတမ်းစောင့်မျှော်အားပေးကြပါအောင်ရှင်